အရေးပေါ်အခြေအနေကြီးညာထားလိုက်တဲ့နောက်အီကွေဒေါ်မှာစစ်တပ်နဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကလူနေအေရီးယားတွေတင်းကင်းလှည့်ရင်တင်းတင်းကြပ်ကြပ်စစ်ဆေးမှုတွေလှုပ်ဆောင်နေပါတယ်။အီကွေဒေါ်သမ္မတဒန်နီယယ်နိုပိုအားကပြည်ရင်းမှာအရန်အားကောင်းလာပြီးအကြီးအကျယ်တောင်းချမ်းနေတဲ့လက်နက်ကိုင်တူးကျဲကိုင်းတွေမွေးရမောင်ခိုကိုင်းတွေနဲ့စစ်ဖြစ်နေပြီလို့သတ်မှတ်ကြောင်းပြောကြပြီးအရေးပေါ်အခြေအနေကြီးညာခဲ့တာပါ။အီကွေဒေါ်ဟာစစ်ပွဲနဲ့ရင်ဆိုင်နေရပြီဖြစ်ကြောင်းအဲ့ဒီအကြမ်းဖက်အဖွဲ့အစည်းတွေကိုမဖြိုခွင်းနိုင်မချင်းရပ်တန့်လိုက်ဖို့မဖြစ်နိုင်တော့ကြောင်းရုံမြင့်တန်ကြားမှိန်ခေါ်မှာတမ်တကပြောကြားသွားပါတယ်။ဘီကင်းရဲ့ချက်ပိုင်းမှာလည်းမိုးရမောင်ခိုကိုင်းဝင်တွေရဲ့ထောင်စုမှုမှာအကျဉ်းထောင်ဝင်နဲ့130လောက်တစားခန့်အဖြစ်ဖမ်းဆီးခံရတဲ့ပြဿနာမျိုးကြုံခဲ့သလိုထောင်ကျနေတဲ့တူစီရဲ့ဂိုင်းကောင်းဆောင်တူလည်းဂိုင်းသားတွေနဲ့အတူပျောက်ဆုံးသွားခဲ့ပါသေးတယ်။နောက်ပြီးရုံမြင့်တန်ကြားဌာနတစ်ခုကိုပါတိုက်ရိုက်ထုတ်လွှင့်နေတဲ့အချိန်အတွင်းလက်နက်ကိုင်တွေကလက်ရဲဆက်ရဲဝင်ရောက်စီးနှင်းတဲ့အထိစူဘူးအကြမ်းဖက်မှုတွေထူပြောလာနေခဲ့ပါတယ်။နိုဘိုအားကတူးစီရိုက်ကိုင်စုစုပေါင်း22ခုကိုအကြမ်းဖက်အဖွဲ့စည်းတွေအဖြစ်ဇန်နဝါရီလ9ရက်မှာထုတ်ပြန်ကြေညာခဲ့ပြီးတော့ထိရောက်တဲ့နိုင်နင်းဖြိုခွင်းမှုတွေလှုပ်ဆောင်သွားမယ်လို့ကြုံဝါခဲ့ပါတယ်။အဲဒီနောက်မှာတော့နိုင်ငံရဲ့အကြီးဆုံးမြို့ဖြစ်တဲ့ဂိုင်ယာကီအပါအဝင်မြို့ကြီးတွေမှာစစ်သားတွေကကင်းလဲ့တာမတင်ကသူတွေကိုစစ်ဆေးတာတွေအရှိန်အဟောင်မြင့်လှုပ်ဆောင်လာခဲ့တာဖြစ်ပါတယ်။အီကွေဒေါ်အစိုးရဟာဖန်စီယာမိလာမဲ့ဂိုင်းကောင်းဆောင်တွေကိုတီးတန့်ချုပ်နှောင်ဖို့အထူးလုံခြုံရေးအစီအမံတွေနဲ့အကျဉ်းထောင်နှစ်ခုတည်ဆောက်သွားမယ့်ကိစ္စကိုလည်းအတည်ပြုကြေညာသွားခဲ့ပါတယ်။အရေးပေါ်အခြေအနေကြေညာထားတဲ့ကာလအတွင်းမှာညမထွက်ရအမင့်ကိုပါထုတ်ပြန်ထားပြီးတော့အဲ့ဒီကာလအတွင်းလမ်းပေါ်ရောက်နေတဲ့ဘသူကိုမဆိုလုံခြုံရေးတပ်ဖွဲ့ဝင်တွေကပြစ်မိတ်ရထားကြောင်းလည်းသိရပါတယ်။